2023ခုနှစ်တိုးကျိုးမြန်မာပွဲတော်ကိုဂျပန်ဝန်ကြီးချုပ်ဂရော်နဲ့ဒုနိုင်ငံသားရေးဝန်ကြီးတို့တက်ရောက်ဖွင့်လှစ်ပေးခဲ့ပါတယ်။ဦးစောစောလိုင်းပေးပို့ထားတာပါ။ဟုတ်ကဲ့ပါ2023တိုကျိုမြန်မာပွဲတော်ကိုနိုဝင်ဘာ19ရက်နေ့တနင်္ဂနွေနေ့မနေ့စင်နာရဆက်တင်ကျင်းပခဲ့ပြီးဂျပန်မြန်မာ NGO နဲ့လုံခြုံရေးရှင်တွေဦးဆောင်ကျင်းပခဲ့တာဂျပန်ဝန်ကြီးချုပ်ဂရော်နဲ့ဂျပန်ဒုတိယနိုင်ငံသားရေးဝန်ကြီးတို့တက်ရောက်ဖွင့်လှစ်ပေးခဲ့ပါတယ်။ပွဲတော်မှာဒီမိုက်ရောလည်းအသုံးဆောင်အစားတောက်ဆိုင်တွေနဲ့တိကိတအစီအစဉ်များပါဝင်ကအထူးစီကားတိုက်မြှင့်ခဲ့ပါတယ်အတွက်ကိုဒါကိုစားပြုပြီးဆိုရတဲ့အတွက်အရန်လဲကုန်ယူဖို့ကောင်းပါတယ်။နောက်ဒီနေ့လို့အချိန်မှာပေါ့နော်။တခြားနိုင်ငံသားတွေတင်မဟုတ်ဖက်နဲ့ဗမာပြည်မှာကနေပြီးတော့ပေါ့လေဒီဂျပန်မှာလာပြီးနေကြတဲ့အဲဗမာလူမျိုးတွေရပါအစဟိုစိတ်ဝင်စားနဲ့အကုန်လုံးလာကြတဲ့အတွက်ကြောင့်မလို့အရန်ကိုလည်းဝန်တာပါတယ်။ကုန်လဲကုန်ယူပါတယ်။နောက်တစ်ခုကကျမတို့တိုင်းပြည်ရဲ့ဒီတိုးတက်ပြောင်းလဲမှုကာလမှာလဲဒါမျိုးတွေကအရန်ကိုလိုအပ်ပါတယ်။ဒါကြောင့်မလို့ကျမအနေနဲ့ကတော့အခုလိုလာရောက်ပြီးတော့ဖြောပြခွင့်ရတဲ့အတွက်အရန်လည်းဝန်တာပါတယ်။အားလုံးတို့ရတဲ့အတွက်လည်းရန်ကျေးဇူးတင်ပါတယ်။နေကိမဲ့မှာတော့ဂျပန်ဝန်ကြီးချုပ်ကတော့အာဘေအာကီယိုဆန်နဲ့နာမည်ကျော်ဘောလုံးသမားနာခတာဆန်တို့ဦးဆောင်ပြီးမြမစင်ဖိုဒီယံဆွေးနွေးပွဲကိုလည်းပြုလုပ်ခဲ့ပါသေးတယ်။ကျမတို့တိုင်းပြည်ပြောင်းလဲနေတဲ့ခေတ်ကြီးကိုအားလုံးအမီလိုက်နိုင်ကြပါစေလို့ကျမကဒီနေ့အားနေပြီးအားလုံးပြဆုအောင်တောင်းချင်ပါတယ်ရှင်ယူမောဝေကေငွေအစစ်2023တိုကျိုမြန်မာပွဲတော်ဟာဂျပန်မြန်မာချစ်ကြည်ရေးအနှစ်60ပြည့်အကျိုးအခမ်းအနားအဖြစ်ကျင်းပတာလို့ပြောပြပါတယ်ခင်ဗျာကျွန်တော်စောစောပိုင်းတိုကျိုကနေသတင်းပေးပို့ခဲ့တာပါ